ပရိသတ်ကြီးအားလုံးပဲမင်္ဂလာပါရှင့်ဒီညတင်ဆက်ပေးဖို့ရွေးချယ်ထားတဲ့သတင်းတွေကိုကြေညာပါတော့မယ်။ပထမဆုံးအနေနဲ့စစ်ကောင်စီ၏ယာယီသမရမြင့်ဆွေမေလာဇန်းပိုင်းမှစတင်၍ကျန်းမာရေးမကောင်းဖြစ်အကြမ်းဖက်စစ်ကောင်စီကယာယီသမရအဖြစ်တင်မြှောက်ထားသောမြင့်ဆွေမှာမေလာဇန်းပိုင်းမှစတင်၍ကျန်းမာရေးမကောင်းဖြစ်နေပြီးစေယုံတက်စေကူတမှုခံယူရမှုများရှိနေကြောင်းစစ်တပ်သတင်းရင်းမြစ်တချို့မှသိရှိရသည်မေလာဇန်းပိုင်းတွင်ယာယီသမရမြင့်ဆွေသည်စီးချိုနှင့်နှလုံးယောဂါအပါအဝင်တက်ကြီးပိုင်းယောဂါတချို့ဖြင့်ကျန်းမာရေးချို့ယွင်းလာသားဖြင့်ဆေးရုံတက်ကူတမှုခံယူနေရကြောင်းယမန်နေ့တွင်မူမြင့်ဆွေတည်ဆုံးပြီဆိုသောသတင်းများပြန့်နှံ့လာခဲ့တော်လဲအဆိုပါသတင်းမှာမှန်ကန်မှုမရှိကြောင်းကျန်းမာရေးမကောင်းမွန်သည်မှာမှန်ကန်တော်လဲတည်ဆုံးမှုမရှိကြောင်းသိရှိရသည်တရှောင်ရှောင်နဲ့ဖြစ်တာတော့မေလာဇန်းပိုင်းလောက်ကလေးကပါစီးချိုသွေးတိုးလူကြီးယောဂါတွေရှိတယ်ရန်ကုန်မှာပဲနားနာနေနေစေကူတမှုခံယူတယ်လို့သိရတယ်သေဆုံးတယ်ဆိုတာမဟုတ်ပါဘူးဟုစစ်ဘက်သတင်းရင်းမြစ်ကပြောဆိုသည်အသက်83နှစ်ရှိနေပြီဖြစ်သောယာယီသမရမြင့်ဆွေသည်တန်းရွှေလက်ထက်တွင်ဒုတိယဗိုလ်ချုပ်ကြီးဟောင်းတဦးဖြစ်ပြီးရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်အဖြစ်2017မတ်လ30ရက်မှ2016မတ်လ30ရက်နေ့အထိတာဝန်ထမ်းဆောင်ခဲ့ကြောင်း NLD အစိုးရလက်ထက်2016မတ်လ30ရက်နေ့တွင်စစ်တပ်ကရွေးကောက်တင်မြှောက်သောဒုတိယသမရဖြစ်လာခဲ့ကြောင်း2018ခုနှစ်မတ်လ21ရက်နေ့သမရဦးထင်ကျော်နှုတ်ထွက်ပြီးနောက်ယာယီသမရအဖြစ်မတ်လ21ရက်နေ့မှမတ်လ30ရက်နေ့အထိထမ်းဆောင်ခဲ့ကြောင်း2017ခုနှစ်ဖေဖော်ဝါရီလတရက်နေ့တွင်အကြမ်းဖက်စစ်တပ်ကနိုင်ငံတော်အာဏာသိမ်းခဲ့ပြီးနောက်မြင့်ဆွေသည်မြည်သူကားမှအတည်ပြုခန့်အပ်ခြင်းမရှိဘဲယာယီသမရအဖြစ်တာဝန်ယူထားခြင်းဖြစ်သည်။ကျွန်းလာနှင့်မန္တလေးမြို့နယ်တို့တွင်အကြမ်းဖက်စစ်တပ်စစ်ကြောင်းကကျေးရွာများကိုမိရှို့ဖျက်ဆီးစကိုင်းတိုင်းကျွန်းလာမြို့နယ်အင်တိုင်းရွာကိုအင်အားအလုံးအရင်းဖြင့်စစ်ကြောင်းထိုးဝင်ရောက်ခဲ့သောအကြမ်းဖက်စစ်တပ်စစ်ကြောင်းကပြည်သူပိုင်နေအိမ်များကိုမိရှို့ဖျက်ဆီးနေကြောင်းကျွန်းလာကန့်ဘလူတကြွလှရှားသူများအဖွဲ့မှတာဝန်ရှိသူတဦးကရန်ကုန်ခေတ်တမီဒီယာသို့ပြောဆိုသည်ဇွန်လ18ရက်နေ့မွန်းလွဲ12နာရီခန့်တွင်အင်းတိုင်းရွာတွင်တ냐အိတ်တဆွဲထားသောစစ်သားနှင့်ပြူစောထီအင်အား200ခန့်ပါအကြမ်းဖက်စစ်တပ်စစ်ကြောင်းကပြည်သူပိုင်နေအိမ်များကိုမိရှို့ဖျက်ဆီးနေခြင်းဖြစ်ကြောင်းသိရလက်ရှိချိန်တွင်ကျေးရွာအတွင်ပျက်စီးဆုံးရှုံးမှုအခြေအနေနှင့်ပြည်သူများထိခိုက်ဒဏ်ရာရရှိမှုရှိမရှိကိုအတိမပြုနိုင်သေးကြောင်းသိရှိရစစ်ခွေးစစ်ကြောင်းကအင်းတိုင်းရွာထဲမှာတ냐အိတ်တဆွဲပြီးရွာနောက်ဘက်ကိုထွက်သွားပြီးပြန်ဝင်လာတာအခုစစ်ခွေးတွေရွာထဲကနေအိမ်တွေကိုမိရှို့နေတဲ့ပျက်စီးဆုံးရှုံးမှုအခြေအနေနဲ့ပြည်သူတွေဖမ်းဆီးထိခိုက်မှုရှိမရှိတော့မသိရသေးဘူးဟုကျွန်းလာကန့်ဘလူတကြွလှရှားသူများအဖွဲ့မှတာဝန်ရှိသူတဦးကပြောဆိုအလားတူယနေ့ဇွန်လ18ရက်နေ့မွန်းလွဲ7:40မိနစ်ခန့်တွင်မတရားမြုပ်နယ်ပြည်သာအေးရွာကိုအကြမ်းဖက်စစ်တပ်စစ်ကြောင်းကမိရှို့ဖျက်ဆီးနေကြောင်း Wallet Informational Network အဖွဲ့ထံမှသိရအဆိုပါအကြမ်းဖက်စစ်တပ်စစ်ကြောင်းသည်မတရားမြုပ်နယ်ဝင်းတင်ကုန်းရွာမှပြည်သာအေးရွာကိုစစ်ကြောင်းထိုးဝင်ရောက်ခဲ့ပြီးနေအိမ်များကမိရှို့ဖျက်ဆီးနေခြင်းကြောင်းသိရှိ